မရဘူရမျိုးကျေးဇူးတော်ရှင်မဟာကန္တရုံဆရာတော်ရှင်ဇနကဘိဝန္ဒာကိုကျင့်အဘိဓမ္မာပိုင်းသုံးစိတ်ကောင်းစိတ်ဆူရောနေပုံစိတ်တို့သည်လွန်အဖြစ်ပြက်မြန်သောကြောင့်9မိနစ်လောက်အတွင်းမှာပင်စိတ်ကောင်းစိတ်ဆိုးကုသိုလ်အကုသိုလ်စိတ်ရောနှောလျက်ဖြစ်တတ်သည်မနေ့စောစောအိမ်ပေါ်မှာဖျားရှိခိုးလျက်ကုသိုလ်စိတ်ဖြစ်နေစဉ်အိမ်ရောက်ထမရောင်းဝယ်မှုကိစ္စဖြင့်ခေါ်နိုင်ကြား၍လောဘစိတ်ဖြစ်ရ၏ဖျားအယုံပြုနေစဉ်မခံချင်းစပွဲပြောလာသဖြင့်ဒေါသစိတ်ဖြစ်ရ၏ရောက်မှုဝယ်မှုလောဘကိစ္စပြုလို့မှပင်လူချင်းတန်းကျင်သည့်အခါလူမီတန်းမီဟုကြံမိသည့်အခါတရားစိတ်ကုသိုလ်စိတ်ဖြစ်၏တစုံတစ်ခုအလိုမကျဒေါသဖြစ်နေတော့မှဆရာသမားတို့၏အဆုံးအမကိုတတိယ၍တတိစိတ်ကုသိုလ်စိတ်ဖြစ်ပြန်၏တဏှာပေမလောဘစိတ်ဖြင့်တမိခင်မွန်စကားပြောနေစဉ်စကားပြောမတည့်၍ဒေါသစိတ်ဖြစ်လျာပျော့ရောက်ကကျင်းနှံ့အောင်ချော့သဖြင့်စိတ်ပျော့၍လာသောအခါလောဘစိတ်ဖြစ်ပြန်၏ဤသို့သာသဖြင့်စိတ်တို့၏ပြောင်းလဲပုံလှင်မြန်သောကြောင့်စိတ်ဖြစ်တိုင်းဖြစ်တိုင်းမိမိစိတ်ကိုစိတ်ကောင်းလားစိတ်ဆိုးလားဟုခွဲကြ၏သိအောင်သတိထားပြီးလျှင်မိမိစိတ်ကိုစိတ်ကောင်းများများဖြစ်အောင်ပြုပြင်ကြပါကုန်ရုပ်ချင်းကွဲသလိုစိတ်ချင်းကွဲပုံလူတို့မှာတယောက်နဲ့တယောက်ရုပ်ချင်းမတူကြတဲ့ကဲ့သို့ထို့သူစိတ်ချင်းလည်းမတူကြကြထုံတိုင်းသောရုပ်တွက်လက်သောရုပ်ကွဲပြားတဲ့ကဲ့သို့ထုံထိုင်းယူအသောစိတ်တွက်တလက်လက်ထက်မြက်သောစိတ်ဟုလည်းကွဲပြားလျက်ရှိလူကဲ့သို့ကွဲပြားရ၌အလှဘက်အတော့ဘက်မှာအစင်စင်တာ၍ပြန်ဘက်ကင်းလောက်အောင်လှသူတွက်သူများလည်းရှိအဆိုးဘက်အထိုင်းဘက်မှာလည်းအဆက်ဆက်အောက်ကျလျက်အစီပိတ်တာသမျှဆိုးဝါးသူများလည်းရှိကြလေထို့သူစိတ်ချင်းကွဲပြားရာ၌လည်းစိတ်ကောင်းစိတ်ထက်ပန်း၌အဆက်ဆက်တန်းတက်ကပြန်ဘက်ကင်းလောက်အောင်စိတ်ကောင်းသူထက်မြက်သူများရှိကြ၍စိတ်ယုတ်မှာဘက်စိတ်ထိုင်းဘက်၌လည်းဆက်ဆက်ဆိုးကကြောင်မဲ့ဆက်ဆုပ်ဖွယ်ကောင်းအောင်ရုပ်မာသူတုံးမဖြစ်အောင်ထိုင်မှန်းသူများလည်းရှိကြလေသည်ပြင်၍ရနိုင်ကုန်တော်၌မွေးတော်သေးပါတော့တော်သူတော်သားသည်မျိုးကြီးပြကြီးသူတို့၏ဝတ်ဘုံစားဘုံနေဘုံကိုအတုအလုံးစုံအတုယူ၍ကိုကျမ်းမာ၏စိတ်ချမ်းသာရေးကိုပါလိုက်စားပြီးပြုပြင်လိုက်ကမကြခင်ရုပ်တမျိုးပြောင်းကတစ်နှစ်နှစ်နှစ်လောက်ကြာလင်ရှိကတွေ့နေကြလူအများပင်အထင်မှားလောက်အောင်ရုပ်အစင်းပြောင်းလာနိုင်၏ဤသို့ပြောင်းလဲနေသည်ဖြင့်အပြင်ကတ်သောရုပ်အစင်းသည်ပင်ပြင်တတ်သူပြင်ကျင်၍ပြင်ဆင်နေလိုက်ကတမျိုးတစ်ပုံပြောင်းနိုင်သည်ပြောင်းလဲအလွန်လှည့်မြန်၍အင်မတန်ပြုပြင်လွယ်သောစိတ်ကိုတကယ်ပြင်လို့လျင်ဘယ်မှာပြင်မရပဲရှိမည်နည်းနေစဉ်နှင့်မြမိမိစိတ်ဖြစ်ပုံကိုသတိထား၍မတော်မတရားစိတ်တို့ကိုနှိမ်နှင်းသွားပါလျင်မကြခင်စိတ်ကောင်းရှိသူဖြစ်ကနှစ်နှစ်သုံးနှစ်လောက်ကြာသောအခါကိုယ်စိတ်ကိုပင်ကြည်ညိုခြင်းလောက်အောင်စိတ်ကောင်းဖြစ်လာပါလိမ့်မည်စိတ်ကိုပြင်သင်သောအကြောင်းများမိမိစိတ်နှင့်စိတ်ထားကိုကောင်းအောင်ပြုပြင်ဖို့ရာအကြောင်းများစွာရှိပေသည်မိမိစိတ်ထားမကောင်းသေးသောအချက်ရုံမှလည်းသောအချက်များကိုမိမိသာအတိဆုံးဖြစ်ဒုကဲ့သို့စိတ်ယုံမှရှိနေသောသူသည်လောကီဂုံအတွက်အထက်တန်း၌ရောက်နေတော်လဲစိတ်အနေထားအဖြစ်အောက်တန်းစားပင်ဖြစ်သည်စိတ်နေစေတာအောက်တန်းစားဖြစ်နေသောဂုံကြီးရှင်တော်လဲနောက်နောင်ဘဝတို့၌အောက်ကျနောက်ကျဖြစ်ရတော်လက်တန်ဒုကဲ့သို့တန်းလျှောရမည့်အရေးကိုတွေးမိခြင်းကြောင့်လဲစိတ်နေစိတ်ထားကြီးမားမြင့်မြတ်အောင်ပြုပြင်ထိုက်ပေသည်စိတ်ဆိုးစိတ်ဟုရှိသူသည်
ကိုကိုကိုလည်းမကြည်ညိုနိုင်မိဆွေချင်းညီကိုမောင်နှမသားချင်းတမိခင်မွန်ချင်းဇရာတကားချင်းအပေါင်းအသင်းရင်းနှီးသူချင်းကလည်းသူဤရုပ်မာချောင်းကိုတိလျင်ချစ်ခင်နိုင်အားရနိုင်ကြည်ကိုနိုင်ကြပြီမဟုတ်ဤလိုရင်းနှီးသူများအထင်သိမိကိုစိုးသောကြောင့်လဲမိမိစိတ်ထားကိုဖြူစင်ဖြောက်မတ်မြင့်မြတ်အောင်ပြင်ဆင်ထိုက်ကြပါသည်ထို့ပြင်စေစိုးစေယုံမှရှိနေသူသည်ဒါနပြုပြုဒီလဆောက်ဒီဆောက်ဒီဘာဝနာကမ္မထစီးဖြန့်စီးဖြန့်မိသည်ကုသိုလ်လုပ်ငန်း၌မဆိုရိုးသားဖြူစင်လက်မိဟု၍မမတ်ထင်သာ၏ထို့စေရင်မကောင်းသူ၏ကုသိုလ်ကံများကအကျိုးပေးစင်ကြယ်ကြယ်မရှိတတ်ချေဤသို့နောက်နောက်ဘဝဝဲပြုသမ ्या ကုသိုလ်ဤအကျိုးပေးမစင်ကြယ်မီဆိုသောကြောင့်လဲမိမိစိတ်ကိုဖြူစင်ကောင်းမြတ်အောင်ပြုပင်ထိုက်ကြပါသည်ထို့ပြင်စိတ်ဆိုးစိတ်ဟုမှရှိနေသူသည်ယခုတဘဝတာရုပ်မှမီမဟုတ်ဖြစ်တိုင်းဖြစ်တိုင်းသောစိတ်ဟုမှများကတတန်တန်လုံးတကိုယ်လုံးထုံမှုန်းနေရကနောက်တော်ဘဝများစွာသို့လဲစိတ်ယုံမှာအဆက်ဆက်တတတိကုဆက်နေသောကြောင့်ထိုသူကိုရင့်မာသောပါရမီရှင်ဟုဆိုဝေရန်ခရင်လေသည်ထို့ကြောင့်မိမိကိုယ်ကိုပါရမီရှင်များစီးရင်မပါဝင်မီဆိုရည်လဲယုံမှာဆူရသောစိတ်များကိုအမြန်ဆုံးပြုပြင်ထိုက်ကြသည်ဤသို့လည်းမိမိစိတ်နေစိတ်ထားကိုမကောင်းကောင်းအောင်ပြုပြင်နေသောအကြောင်းအရာတွေများစွာရှိပါသည်မိလိန်နာမင်းစိတ်ကိုပြုပြင်မို့မိလိန်နာမင်းကြီးအရှင်တော်ကလေးနံပြဿနာများအထိုက်အလျောက်မေးပြီးနောက်သာသနာတော်ဝယ်လွန်စွာအရေးကြီးသောပြဿနာတို့ကိုမေးဖို့ရန်အကြံဖြစ်လာသောအခါသူပြဿနာများကိုမမေးသေးဘဲခုနှစ်ရက်ပတ်လုံးမိမိစိတ်ကိုတမာတိရအောင်ထိမ့်သိမ်းစောင့်စည်းနေပုံမှာသူတော်ကောင်းတို့အတူယူเสียကောင်းလာပါပြီ။စောင့်စည်းပုံကနည်းနည်းစောစောအေးရမထားပြီးလျင်ကိုလက်ဆင်ကျင်အောင်ရေချိုး၍ဝေယိုးဝစ်စင်အဝတ်တန်စာများကိုမဝတ်တော့ဘဲဖန်ရည်ဆိုးသောအဝတ်ဝါကိုဝစ်စင်ကဥကောင်းလဲကတုံးအတွင်မှတ်ထင်လောက်အောင်ခေါင်းဆွတ်လျက်ယဟန်မို့တော်လဲယဟန်ဟုပင်ထင်မဲ့ရလောက်အောင်ကြံဆောင်ဝစ်စင်ပြီးနောက်ရှစ်ပါးသောအချက်များကိုခုနှစ်ရက်လုံးလုံးမပြက်ပြားအောင်စိတ်၌ဆွဲမြဲစွာစောက်တည်နေသည်ရှစ်ပါးက1ခုနှစ်ရက်တွင်မင်းကိစ္စကိုမပြုတော့ဘူး2ယာကစိတ်ကိုမဖြစ်အောင်စောင့်စည်းမည်3ဒေါသစိတ်ကိုမဖြစ်အောင်စောင့်စည်းမည်4မောဟစိတ်ကိုမဖြစ်အောင်စောင့်စည်းမည်ငါကြည်တော်ကျွန်တော်အလုံးသမားအမှုတော်တန်းများအပေါ်၌တော်၎င်းစိတ်ကိုနှိမ့်ချ၍မာမာနမဖြစ်အောင်စောင့်စည်းမည်6ကိုမှုနှုတ်မှုများထူးခြားစွာစောင့်စည်းမည်9မြင်ရကြားရတွေ့ရသိရသမျှသောအာရုံများအတွေ့အကုသို့မဖြစ်အောင်မျက်စိနာစသောအင်္ဒြေများကိုစောင့်စည်းမည်10အားလုံးတရားဝါတို့အပေါ်မှာမေတ္တာစိတ်ထားမည်ဤရှိပါသောအချက်ကိုခုနှစ်ရလုံးစောင့်သုံးလျက်ရှစ်ရက်မြောက်နေ့ဤနက်ခါဝယ်နက်ဆာစောစောစား၍ဣန္ဒြေကြီးမလာသောယဟန်တော်ကဲ့သို့စက္ကုံဒြေချပြီးလျင်စကားပြောစင်ခြင်းကအရှင်နာဂတိအထံသို့ကြီးလင်းရွှင်ပြအေးမြသောစိတ်တွင်ချင့်ကပ်လျက်လေးနက်စွာသောပြဿနာများကိုမေးလျှောက်လေသည်အတူယူဝယ်ဤမိလိနာမင်းကြီးခုနှစ်ရလုံးလုံးစိတ်ပြုပြင်မကုန်ကိုအတူယူလျက်သူတော်ကောင်းဘက်ကအထက်တန်းရောက်တော့အမျိုးသားအမျိုးသမီးများဒီလေမိမိနေမှာပဲတနေ့တည့်ရက်တနနက်စသဖြင့်ရပိုင်းချ၍မိမိတန်တန်၌ဖြစ်လေရှိသောအောက်တုစိတ်များမဖြစ်ရလျောင်းမကြမကြအထူးစောင့်စည်းသင်ပေသည်ဤသို့စောင့်စည်းပံများလျင်အောက်တုစိတ်အထူးနေပါသောသူတော်စင်အဖြစ်သို့တက်ရောက်၍တရားထူပညာထူပေါ်ပေါက်လာပါလိမ့်မည်ရပောင်းတော်ကြောင့်ငိုဖြစ်တတ်သောအကုသိုလ်စိတ်များလည်းမဖြစ်ဘဲရှိပါလိမ့်မည်ဤလောကကြီးကိုစိတ်သည်
ဆောင်ကျင်းအဲ့ဤလောကကြီးကိုစိတ်သည်စွဲငင်အဲ့ဤတရားအလုံးမဲ့စိတ်တည်းဟူသောတရားတစ်ခု၏အလိုတို့လိုက်နေရသည်တရားတော်ဓမ္မရိုက်ခင်ကောင်းစွာပြင်မှပုံတွင်ကြနရုပ်တွင်လှသို့မုတ်ချမှန်စွာတန်တရားဤကဘာရက်ခွင်တက်အပြင်၌စိတ်စင်ကြနရုပ်တွင်လှ၏ခေမမြူနံအရောက်လှမ်းဖို့ပြင်ဆန်းစီခြင်းစိတ်အစဉ်ကိုပြင်ဆင်လေကွက်နေစေတယ်စိတ်ကြောင့်ဒီပိုင်းတော့